အိုင်မင်းစတိုရီကိုအပင်းအားစင်နေကြတဲ့ပြည်သူများအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မှာတော့စာရေးသူမောင်ညိုမိုင်းတင်လင်းရေးသားထားတဲ့လေးမြယာထူးချိုင်းဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ name story channel ကနေအခုလိုမျိုးဖြစ်ရဲ့ဆန်တဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအသစ်တင်တိုင်းသိရှိရဖို့ဘေးနာက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာတို့ရဲ့နာမည်ကထွန်းချိုင်းတယောထွန်းချိုင်းပယံထွန်းချိုင်း အယက်သမားထွန်ချိုင်ပြောရရင်တော့လေးမြီရထွန်ချိုင်ပါအယက်ကကင်တိုတိုနှကန်မွေးဆုပ်ပါပါသပင်ကအမြေတမ်းပီးလက်မြီမှုနေနဲ့ဖွေးချမ်းနေပါလေတီကြတဲ့အသားကမဲပြီးတော့မိသွေးကအဖေခေါ်ရနောက်ပါရင်သူ့ရဲ့အလှကပယံစီရအလှပါပယံမှာတော့တိုတိုကိုပညာကောင်းပါရဲ့တိုက်ရင်မျိုးမျိုးကိုတာဝင်ယူနိုင်ပြီးတော့ခင်ယောထုတ်ကိုလည်းလုံးနိုင်ပါတယ်ပယံသမားတိုင်းကတော့စီဒီမချိုးနိုင်ပါဘူးစီဒီကင်ရတာ တောင်စကေးဘိုင်းမှာပညာရှင်ကြီးပါတယ်။ဒါရီမကြသေးပါဘူး။ဖျားရှေးကချင်းနေရုပ်ထုတ်ကြိုက်နေနေရာမှာလေထွန်ကျင်ကအလွန်ကိုကျွမ်းကျင်ပါတယ်။ဒါကြောင့်ထွန်ကျင်ကတော့ငွေများများရပါလေ။ငွေရရင်တော့အရက်ကိုဖောဖောတီးတီးတော့ဖေရိုက်ပယံလူချင်းတို့တပည့်တွေကိုတပည့်တွေကအလိုက်သိစွာအဲဝဲပြူတော့အရက်ဖိုးကတော့အကုန်နှဲပါလေ။ပယံသမားရဲ့လက်ကတန်လန့်ကန်ရတာကြောင့်အမြေတန်တွက်လက်နေပါလေ။ဒါကြောင့်ထွန်ကျင်မှာတော့မရနှစ်ယောက်ရှိပါလေ။ထွန်ကျင်ကတော့ သူရဲ့ညာဘက်နေရွက်မရှိတော့ပါဘူးအဲ့ဒါကတော့အာသူဘအိမ်ကရံမွဲမှာဘေးလူခဲရတာပါတခါကားသူလဲကန်ထရိုက်လုပ်ငန်းကငွေလုံးငွေရင်းလေးရပြီးအယက်မူးလာတော့ဖဲဝိုင်းမှာဒိုင်ခံခဲ့ပါတယ်ငွေကုန်မီဖဲရှုံတော့ပြဿနာတက်ပါတယ်ဒီခါမှာဖဲသမားလူမိုက်တစ်ယောက်ကဒါနဲ့ခိုးလိုက်တော့ညာဘက်နေရွက်ပြတ်ကျသွားပါတယ်ဒီချိန်ကားစပြီးနေရွက်ပြတ်ထွန်ချိုင်းလို့ခေါ်ကြပါတယ်နောက်ထပ်တစ်ခုကတော့ဟွန်တရောပါသူကဒီတရောထိုးတဲ့နေအမှာအရန်ကိုကောင်းသူတယောက်ပါဘွေဂျူ ဂျူရီယာတချင်းကြီးတချင်းဆဲဘိုးလောက်ကိုသူရပါရဲ့ဟွန်ဒီယော်ဂျိုးပေါ်မှာလက်ညိုးလက်ခလယ်တင်လိုက်ပြီးဂျိုးကစားပြီးတော့ဘိုးဒဏ်နဲ့တယောကိုနှွေးလိုက်ရင်တော့ကြာရတဲ့သူတိုင်းကငေးသွောအောင်ဖမ်းစားနိုင်စွမ်းရှိပါရဲ့ပြီးရင်တော့ချစ်သမယောက်ကိုတချင်းနဲ့နှွေး dagger ပါရဲ့အဲဒါကြောင့်အကိုထုံးနိုင်နောက်တစ်ဘုတ်လှုပ်ပါအောင်စပယ်တချင်းလေးစုပါအောင်တီဆောင်ဟိမန်လေးစုပါအောင်နဲ့မျက်နှာပွင့်တော့မကြာခဏမရနှစ်ယောက်နဲ့စကားများရပါရဲ့တခါတော့ကမရကြီးလုတ်တဲ့မထောင်းရင်ဆိုင်ကဒီဟွန်ဒီယော်ကြီးရှိနေရင်တော့ တတရမြောင်မြာပါလိုက်အောင်မဲဆိုပြီးတော့ထွန်ချိုင်ရဲ့တယောကြီးကိုအပေါံဆိုင်မှာသွားပြီးပေါင်လိုက်ပါတယ်။မင်္ဂလာဆောင်ရှိလို့တယောလိုက်ရှာတော့မတွေ့တော့ပါဘူး။ဒီလိုနဲ့အပေါံဆိုင်မှာဒေါင်းရင်ဆိုင်ကလာပေါင်တဲ့အကြောင်းသိသွားတော့မယာကြီးကိုကောင်းစွာရိုက်နှက်လိုက်ပါပဲ။ဒီလိုနဲ့လေးမီယာထွန်ချိုင်ကတော့နာမည်လေးမျိုးနဲ့ကျော်စောနေပြီးအမဲလူလူငူးနေလေရှိပါရဲ့။ဒါပေမဲ့အလောက်ကရင်တော့မပြတ်စီရပါဘူး။ငွေလဲရခဲ့ပြီမဲရတဲ့ငွေကြီးတွေကအဲ့ရလောင်းကစားအပြော်မင်မတွေနဲ့ကုန်နေတော့ 24နာရီငွေလိုနေပါရင်တခါတလေဆိုရင်တော့တပည့်တွေစီကတော့ချင်းငါးပိ300လေးရှိပါလေ။အောင်းရဏဖုံးကြီးအကြောင်းမာတော့နဂရုံဖះကိုတူတဲနေပါလေ။သူ့ရဲ့ပယံလက်ရကိုဖုံးတော်ကြီးကအလွန်ကိုသဘောကျနေပါလေ။အမြင့်က15ပိကျော်ပြီးနဂါရဲ့ဦးခေါင်းအောင်မာတော့တင်မြင်ခွေဗုဒ္ဓရုပ်ဘွားတော်ဆံပင်နေဟန်ရှိပါလေ။နဂါရဲ့ခေါင်းနဲ့ကိုလုံးကြီးကစိမချေခင်ကလေးကအသက်ဝင်နေပြီးတော့ကြွားနေပါလေ။မျိုးလုံးနှလုံးကိုအနီအောင်ကြောက်ကြီးနှလုံးထဲထားပြီးတော့ နေပဲជីជីညာပဲជីជីမီးရောင်နေရောင်ဟတ်နေပြီဆိုတော့တကယ့်ငကားမီတောက်စားနေသလိုဝင်စုလန့်တောက်ပနေပါလေ။စေရောင်ဆောင်ခြေသားလိုက်တော့တော်ယုံလူတော်ငကားနာကိုမကက်ရဲပါဘူး။တကယ့်ငကားကြီးအတိုင်းဖြစ်နေပါလေ။ဟာကုထုံးချိုင်ကတော့တော်ရေဗျ။ထုံးချိုင်ပဲဗျာ။လေးမြီရထုံးချိုင်ပဲဥစား။ဒီလောက်တော့ရှိမှာပေါ့ဗျ။ဒီနေ့တော့ငကယုံအောက်ကဘုဒ္ဓရုပ်ပွားတော်လက်ဆတ်တတ်ပါရင်မင်းမျက်မှောင်တော့ဌာပနာပိတ်ပွဲရှိပါလေ။ဒီလိုနဲ့ စေတနာရှင်တွေကလှူဒန်းကြတဲ့အကြောင်းမြတ်ရတနာတွေကိုဘုရားရဲ့ရင်ဘတ်ထဲမှာဌာပနာမယ်ဆိုရင်ရင်ဘတ်နေရာမှာအခေါန့်ပေါက်လှူထားရပါ යි အဲ့ဒီရင်ဘတ်ထဲမှာတော့အလှရှင်တွေရဲ့အကြောင်းမြတ်တွေကိုထည့်ပြီးသူကဌာမနာပိတ်ပြီးတော့ပယံချောကန်ပေးရမှာပါလာဘင်းနည်းကိုရောက်တဲ့အခါမှာတော့အတီးမှုအကျွေးမှုတွေနဲ့ဌာပနာပိတ်ပွဲကိုကျင်းပကြပါရဲ့အလှရှင်တွေအတီးတီရောက်လာကြပါရဲ့ပြီးတော့ငခာရုပ်ထုကိုကြည်ပြီးတော့အံ့ဩချီးမွမ်းနေကြပါ යි ချီးမွမ်းတဲ့တွေကိုကြားတော့ထွန်ကျင်က မြောက်က right well ြ <what> right ွမြောက်ကြွားပါ။မကြခင်မှာပဲဖျားလူကြီးတွေကငွေလင်မင်းလေးမှအမိစားတန်းထိုးထားတဲ့တောင်မြတ်ယရနာတွေကိုယူပြီးတော့ခြင်းချပါရဲ့။ဟော်ရီမြားလဲဆိုးကတော့အလူရှင်ကိုတောင်းရင်ရဲ့ကောင်းမှုပါခမညာ။ဒီလိုပြောပြီးတော့အလူရှင်ရဲ့အရှိမပဲဌာမနာသွင်းလိုက်ပါရဲ့။ဟော်ရီရွှေလဲဆိုးကတော့ဗာဂျင်းမိုက်ရဲ့ဇနီးဒေါခင်ဆမ်းမြရဲ့ကောင်းမှုပါ။ဒီလိုပြောပြီးတော့ဌာမနာလေးကိုထပ်ပြီးထည့်လိုက်ပါရဲ့။ဟော်ရီဇာယန်ချေငကန်းတစ်ခုပါဆိုရင်တော့ ပွဲစားကြီးဦးမင်းကြီးလိုင်ရဲ့ကောင်းမှုပါဗျာ။ဒီကြောက်စင်းလက်စုတ်ကတော့ပြည့်စက်မင်းသမီးကြီမွေးအိမ်ရဲ့ကောင်းမှုပါ။ဟော်ရီကကြောက်နီလက်စုတ်ကတော့အလုတမအရာရှိဦးတင်ဝင်းရဲ့ဇနီးဒေါဂရီနာရဲ့ကောင်းမှုပါ။ပစ္စည်းတွေကုံတာနဲ့ပျံစရာထုံးညိုင်ရဲ့အလေရောက်လာပါရဲ့။အဲဒီမှာထုံးညိုင်ကအများရဲ့ရှိမှပဲမာစလာထဲ့ပြီးတော့ပြေးလိုက်ရပါရဲ့။ပြီးရင်တော့အချောကံမီမာစလာ၆ဘီဆိုရင်တော့စီးတင်ရပါရဲ့။မကြာခင်မှာတော့ကိစ္စအလုံးကပြီးမြောက်သွားပါရဲ့။ ဒီတော့မှတော့ရေစက်ချတရားနာပြီးဗုဒ္ဓသာသနာဆီရန်တိတ်တူ၃ချိန်ရုပ်ပြီးတော့အခမ်းအနားကိုရုတ်သိမ်းခဲ့ပါရင်ပယံထွန်းကျင်လဲလော်ဝါခငွေကြီးကိုယူပြီးတော့ရေဆိုင်ရှိရာကိုခြေဦးတည့်လိုက်ပါရင်ဟဲ့အောင်ထွန်းကျင်မင်းငါးဆီကခြိထားတဲ့ငွေသုံးတော့ဘယ်တော့ပြန်မေးပါလဲရှင်းရှင်းပြောကွာခဏလေးစောင့်မဗာမောင်ရမကြခင်တိုက်တလုံးလက်ခံဖို့ရှိပါရဲ့မင်းဒီလိုနဲ့ညာနေတာအချိန်မောင်းမနှဲတော့ဘူးနော်ထွန်းကျင်အတူမပေးတာလဲ၃လရှိနေပြီငါအသီးမခံနိုင်တော့ဘူးနော် ခဏလေးပဲစောင့်ပါဗျာအလုံးအကြီးဆက်ပါမယ်အေးကြည့်ကြသေးတာပေါ့ကွာဒီတစ်ခါရရင်ရမရလို့ကတော့မင်းဘားမောင်ကြောင်းတိရယ်တော့ထုံးကြိုင်စိတ်ချပါဗျာထွင်းဟဲ့အောင်မရရင်တော့ကွာဘားမောင်ကတော့ခြေဆောင်နဲ့ဆောင်ထွက်သွားပါရင်ထုံးကြိုင်လည်းလက်ကြံရက်ကိုမော်ချလိုက်ပါရင်ဒီမှာပဲခြံထဲကိုလူသုံးယောက်ဝင်လာပြီးတော့အဲဒီလူတွေကိုမြင်လိုက်တော့ထုံးကြိုင်ကအရဲတောက်နေရတာကနေထပြေးဖို့ပြင်လိုက်ပါရင်ဟဲ့အောင်ထုံးကြိုင် တဘေဟုတ်တော့မလဲဝင်လာတဲ့သူတွေကတော့ဓမငတင်ဖဲတုံးချက်အောင်ကြီး ਨੇ ထုံထွတ်ဘာရီတို့ပါဟိုအကိုဘာရီဘယ်မှာလဲကွာဖဲကြွေနဲ့တော့ဟေဟိုဟေဟာဟိုတွေဒီတွေလုံးမနေနဲ့နော်ဖဲဝိုင်းမှာမင်းအတက်ခံရမှာဆိုလို့ငါတို့စိုက်ပေးခဲ့တာမင်းသိတယ်နော်အေးအကိုငါတို့ငွေပြတ်နေပြီကွာတက္ကရာတုံးကထုံးဆိုင်ကမသားအိမ်မှာထိုင်ကန်ရင်းကနေငွေကုန်သွားပါရင်ရှီသေးတယ်လို့ဟမ်းပြပြီးတော့ဆက်ကန်လိုက်တော့ ဖဲကဘူးကြနေပြီလက်ထဲ့အိမ်နဲ့လက်တန်းအိမ်တို့ကိုရောရမယ့်အချိန်นี่ပါရောရမယ့်ငွေကသုံးတော့မယုံနိုင်တဲ့အခါမှာတော့ဖဲသမားလူမိုင်းနှယောက်ကသူ့ရဲ့ခိုးကိုဆွဲပြီးလေခွင်းထဲကိုခေါ်သွားပါရင်ဒီမှာထောင်းတဲ့ဘာကြီးတို့လိုက်လာပြီးတော့ငွေနဲ့တောင်းတဲ့ဈေးဈေးပြီးရွေးခဲ့ပါရင်ဟေ့အောင်ပြေးလေကွာဘယ်မှလဲဟိုအကိုအကိုဘာကြီးဘာလဲကွာဟိုတပတ်လောက်ထက်ပြီးတော့ဆော့ဆော့ဟာကဲကွာလော်ဝါနဲ့လက်တီတွေက နေရင်နဲ့အရှက်ရှိရာကိုပြေးဝင်လာတော့သူ့မှောက်ခုံကြာသွားပါရဲ့မင်းကလူလိန်လူညကောင်လကောက်အောင်ကွာမင်းတို့ငါတို့ကိုယ်တိုင်တတ်မယ်လိုက်ခဲ့ခဲ့အောင်ဟေ့အောင်လေခေါ်ဝဲကွာဟိုအကိုဘကြီးအကိုဘကြီးဟိုအကျုံကြီပေးပါရယ်ဗျာဟိုတကယ်ကြီပေးပါရယ်ဘာကြီလဲကွာဟမ်ဘလို့လိနေနေလို့လဲပြောစမ်းမင်းလည်းပြန်ကျုပ်ရောက်အောင်လှုပ်ပေးပါမယ်ဗျာတကယ်ပါဗျာတကယ်ပါဟေ့အောင်မင်းတကယ်ပြောနေတာလားထုံချိုင်ဖျားဆူးမိုးချိုးဖြစ်ပါဗျာတကယ်ပါ เอ๊ะถ้าโซเลก้าหมี่มเน่แฟ่มเน่งาโรลาเก่เมนอมเน่แฟ่มามาย่าโลย่ารอเฮยอทွ้นจ๋ายปยาปยาเมยเยยินว่ามาดาดาลันไซบีโลตามะจาลาควุยตริษังกองลูเลลูญ่าอะละก้ากองอัจฉูชินเนยออกสะလုံးการอเลซะลันนาชื่อเดตูริบาลูเตียวโกตะผอบะดูมะวินมะเลบาอูตูเลไปเมเยกโกรออะติจากะรีปิ้วไลบาวีดาบิเมเบลูโลย่ามะเลตูมะตีดอบาอูทွ้นจ๋ายการอ အမောင်ကိုအပြုတ်ပြီးတော့ဘုရားကြောင်ဝင်တဲ့ကိုဝင်လိုက်ပါတယ်အချိန်ကအိမ်မောကျကောင်းနေတဲ့လင်းမိုင်းဝင်တစ်ချက်တည်းအချိန်မှာကြောင်ဝင်ကလည်းမိမိထားပြီးတော့လုံးဝအမောင်ကြနေပါရဲ့တေယောင်လာယောင်တွေကတိပင်ဝါရည်တွေကနေကေယုံဖျားကိုဖိတ်ဆင်ကြနေပါရဲ့သူလည်းဝါလီကောင်ကိုထောင်းပြီးတော့နေကေယုံဖျားရဲ့ပလင်မောက်ကိုတက်လိုက်ပါရဲ့နှစ်ဖူးမတော့ချွေးသီးတွေကစွန့်နေပါရဲ့အခုမှတော့မိုက်မဲတဲ့အလုပ်ကိုလုပ်နေရပါပြီဒီလိုနဲ့ အကြိမ်အပြည့်တွေကိုဆက်ဖို့ဗုဒ္ဓရုပ်ထုရင်ဘတ်ကဌာပနာခန်းကိုဖွင့်ဖို့အဆုံးဖြတ်ချက်ချလိုက်ပါရင်ဒီခန်းကိုတော့သူ့ရဲ့လက်နဲ့ပိတ်ခဲ့တာသူ့ကိုတိုင်ပဲဖွင့်ရတော့ပါပါသူ့ရဲ့လက်ရနဂါးကြီးကသူ့ကိုစိုက်ကြည့်နေပါရင်လှောင်ထိုးတာတော့နဂါးကြီးရဲ့မျက်လုံးနှစ်ခုကလည်းရဲရဲတွ့နေပါရင်ဒီခါမှာနဂါးကြီးရဲ့မျက်လုံးကိုစိုက်ကြည့်နေတုန်းမှာပဲနဂါးကြီးကလှုပ်လှုပ်လာသလိုရှိတာကြောင့်လန့်သွားပါရင်တည်တည်ချာချာကြည့်လိုက်မှာအတုမှန်သတိရသွားပါရင် စိတူကလည်းတုံလို့၆ချားနေပါလေအဲဒီမှာသူ့ရဲ့ကြောကိုလက်နဲ့ဆွဲချသလိုခန်းစားလိုက်ရပြီးတော့နောက်ပြန်လှည့်ကြည့်တော့အုံးလက်တညုံကသူ့ရဲ့ကြောကိုလီတိုးပြီးတော့လာရိုက်နေမှန်တိလိုက်ပါလေဒီနောက်မှာတော့သူလည်းစုနဲ့စောက်ကိုထုတ်လိုက်ပြီးကြောင်မြရတနာတွေထဲထားတဲ့ဖခရုတ်ထွက်ရဲ့ရှေ့မှာရက်လိုက်ပါလေပဲဆက်ကနေလေသူ့ကိုခွင်လို့ပါလို့တောင်းမှန်ပြီးတော့ကြောဖြစ်လောက်အောင်မှာကြောသေးတယ်မာစလာတွင်းရင်ဘက်ကိုစုနဲ့ကော်ပြီးတော့ထိုးဖဲ့ပြီးဖွင့်လိုက်ပါလေအမလီဒီခါမှပဲ နာမောက်တန်တစ်ခုကိုကြားလိုက်ပါတယ်အတန်ကအမွေမှုတ်တဲ့အတန်မျိုးပါသူလည်းနဂါရုပ်ထုကိုမော့ကြည့်လိုက်တော့မိုးစိတ်တီကတွေ့လောင်ကြာနေပြီးနဂါမျက်လုံးနှလုံးကလည်းကြားသနေသလိုမြင်လိုက်ရပါတယ်ဟာမဟုတ်တော့ပါဘူးငါထင်လို့နေပါပါဟာအမလီစိုးစိုးကမောက်တန်ကိုပြန်ပြီးကြားလိုက်ပါတယ်ခုနကမောက်တန်ကအောက်ဘက်ကဖြစ်ပြီးတော့အခုမောက်တန်ကတော့ဖရာရဲ့အပေါ်ဘက်ကကြားနေရတာပါဒီလိုနဲ့သူလည်းဘာတမ်းမကြားရတော့ ပါစလာတွေကိုဆက်ပြီးတော न न ့កោតទៅနေបាយ。အချိန်မှအစုံថាရှိနေတာជោ15မိနစ်လောက်មកပဲឈင်ဘက်ក៏បွင့်သွားបាយ。ဒီနောက်មកသူလဲចောင်းမြយិន្នနာរីကိုណាក់យុလိုက်ပြီးတော့កបုံសាជាមកថេလိုက်បាយ。ပြီးតែねဝាលីកា ਨੇ អង្គទៅအตาဆင်းလိုက်ပြီးတော့មៀជីကိုခြေរោអាច់មកတော့អំលីပြហា။သူ့ရဲ့ညာဘက်ခြေរោကိုស៊ូឆាတဲ့អាយ៉ាទៅកូកោចឆាလိုက်ទៅលូខန်းសាလိုက်ရបីរောកောင်းនេះមកလဲមូចੋပြទៅលូខန်းសាလိုက်ရបាយ。သူ့ရဲ့ណាជិនលូន ਨੇ အာကုန်អော်လိုက်တဲ့အတန်ជោ ခုံကြီးဂျောင်းကတကားတွေပွင့်လာပြီးမိမြတ်တန်ပြေးလာတဲ့တွေကြားလိုက်ရပါရဲ့သူလည်းအာတင်းပြီးတော့ပြေးဖို့စူးစမ်းလိုက်မိပေမဲ့အသားတွေကတုံလာပြီးအကြောတွေကလည်းတွန့်လိမ်လာပါရဲ့မျိုးလုံးတွေကပြလာပြီးတော့ဘာကူဘာမှမမြင်ရတော့ဘဲအလုံးကဝေဝါးသွားပါရဲ့ဒီကောင်မှာကက်ပြာကြီးဥကလာနဲ့ဥစဉ်ဝေမလာတို့ကလက်နေ डैम င်းနဲ့ရောက်လာပြီးတော့ဟာလူတို့ရောလဲနေပါလားဥစဉ်ကဟုတ်တယ်တကားကြီးရဲ့ဘာဖြစ်လို့လဲဘာတွေ့လဲခြေစမ်းပါဦးဟာဥစဉ် ပယံထွန်ញိုင်အလိုလေးလေးတူမေးပါလဲကြောင်းမြတ်ရေနာရီနေပါလားဟာဦးစင်းကြီးဦးစင်းဘာရောကပ္ပရာကြီးဟောငကေုံဖះရုပ်ထုဌာပနာကန်ဖောက်ထားတယ်ဦးစင်းရဲ့ဟိုမှာရေမကြီးကပွင့်လို့ဟာဒါဆိုဒီကောင်းပယံထွန်ញိုင်ကဒီကောင်းမှဒီကောင်းမေးဗျဟိတ်ကောင်းထွန်ញိုင်ထွန်ញိုင်ဟိတ်ကောင်းထွန်ញိုင်မင်းဌာပနာကန်ကိုဖွင့်ပြီးတော့ကြောက်တွေကိုယူလိုက်ကြလားကပ္ပရာကြီး ကျုံမမမမဟာတော့ပြီလော်ဘသမလူမိုက်ထွန်ကြိုင်ကတော့စက်ချိုးကြတော့ပါရယ်အဲ့ဒီမှာမွေယောက်ကြီးတကောင်ကဗပြင်းထောင်းပြီးတော့နှာမောင်းတလို့အတံပြုတ်ပြီးချုပ်နှဲကိုပြေးဝင်တော့ပါရယ်အင်းတတော်ကမိုက်မဲတဲ့ကောင်ဒီဘဝမှာလည်းမဆန်စားရနောက်ဘဝမှာလည်းအဝဲစီဂျိုးခက်ရအောင်မြဲဘဝကျင်းနေပြီပေါထွန်ကြိုင်ဟာဒူးစီအိုက်မှုတာမင်းမကျူးလွန်ဘူးဆိုရင် မင်းရဲ့လုံအားတွေကြောင့်နှက်ပြရောက်ရမှာกว่าအခုတော့လည်းငရေကြအောင်ပေါထုံချိုင်းဟုတ်ကဲ့ပါဗျာဒီနေ့မှာတင်ဆက်ပေးခဲ့တာတော့ဆိုင်ရီသူမောင်ညိုမိုင်းတန်လင်းရေးတာထားတဲ့လေးမြရာထုံချိုင်းဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးခဲ့တာပါနောက်နေ့မှာလည်းကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးဆေးလို့ရှားဇာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်စောင့်မျှော်နှားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ဦးချမ်းသာခြင်းကိုဦးကြမ္မာခြင်းနဲ့ပြည့်စုံပြီးတော့ စီပေါ်လက်လာပါများဒီရေလာတိုးတတ်ကြပါစေဗျာ